ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်ကျမရေကနာစီစဉ်ကနေဒီနေ့မှာတော့အလွန်ဆေးဆွမ်းထွက်သောကျိမ့်မှရွက်ရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျိမ့်မှရွက်ဟာအဖြူဝါအနက်ဟူ၍သုံးမျိုးရှိတော်လဲအနက်မှလွန်စွာရှားပါပြီးအပွင့်ဖြူပင်မှာပွင့်ပတ်တွေကျစ်ကြပြီးတဲ့နောက်အသီးခွက်မှာအညို့အနက်ဖြစ်လာတာကိုကျိမ့်မှနဲ့ဟူယူဆကြပါတယ်ကျိမ့်မှရွက်ဟာဗီတာမင် K ၏စွမ်းသတ္တိနဲ့တူညီပြီးသွေးတိမှရှိနေတဲ့လိုအပ်ချက်တွေကိုတတူးမြင့်တင်ပေးကသွေးတိတ်စေတဲ့ဓာတ်ရှိပါတယ်။ခန္ဓာကိုယ်အတွင်းမှာဓာတ်မတည့်ခြင်းကိုတတ်တာစေပါတယ်။ကျိမ့်မှရွက်ဟာခါတက်တက်ရတာရှိပြီးအဆိပ်တို့ကိုပယ်တတ်ဤဘက်တီးရီးယားပွားနေခြင်းကိုဟန်တာနိုင်။ခွဲစစ်ရာတွင်၎င်းမိဖွားသည့်ကိစ္စများဆောင်ရွက်ရ၌၎င်းနိုင်ငံတကာသုတေသနစံသက်ချက်တွေအရပိုသက်စေအာနိသင်နှင့်သွေးတိတ်စေသောအာနိသင်ရှိကြောင်းသိရှိရမှာပါရှင်။အခြားဆေးဘက်ဝင်အမင်းများနှင့်ပေါင်းစပ်ပြီးပေါင်းဆက်ဆေးဖြစ်ထည့်သွင်းအသုံးပြုကြပါရယ်။သွေးရတိုးဆေးနေဖြင့်၎င်းသွေးတိတ်ဆေးနေဖြင့်၎င်းအသုံးပြုကြပါရယ်။ပြင်ဆင်၅ပါးလုံးဆေးဘက်ဝင်အသုံးပြုကြပြီးဆေးဘက်ဝင်ဂုံတတိပိုးစိတ်တို့ကိုပယ်တတ်၏။သပင်းကိုကောင်းစေသည်၊မျက်စိရံကိုတောက်စေသည်၊သွားကိုခိုင်စေသည်၊လေတလိဒေါသတို့ကိုနိုင်သည်၊အာကိုဖြစ်စေသည်၊လိမ်ဥယောင်မျက်စိရောဂါ၊မျက်စိမမြင်၊ချောင်းဆုပ်ပန်းနာ၊တမင်ဖြူ၊တမင်ဝါတဲ့ရေကားကားရင်ချင်းကာလာတာယောဂအစိတ်ယောဂအသေးရံယောဂကိုဝင်ပျက်စီးခြင်းတော့ဖောက်ပြီးတဲ့နောက်တအိမ်ကိုက်ခဲခြင်းတို့ကိုပျောက်ကင်းစေပါတယ်တကူယောဂအေးမီယောဂသက်ရှူလန်းချောင်းကုသရာမှာလည်းအာနိသင်ရှိပါတယ်ရေပြားနှီးပြန်ထခြင်းဝတ်သက်ချောင်းဆိုခြင်းပန်းနာရင်ကျက်ခြင်းမီးလောင်နာတို့ကိုကုသရာမှာအလွန်အသုံးဝင်ပြီးချောင်းဆိုသွေးပါခြင်းဝင်းကိုက်သွေးပါခြင်းမိရဲ့သွေးများခြင်းနှာခေါင်းသွေးယူခြင်းလေကောင်းသွေးယူခြင်းစီးတွင်းသွေးပါခြင်းသွေးအံ့ခြင်းသွေးထွက်ဒဏ်ရာစသည့်တို့မှအသုံးပြုပါတယ်အသည်းကိုအားဖြည့်စေပြီးသပင်ကိုနှက်မောင်တန်ဆွမ်းစေပါတယ်သပင်နှက်ဆေးနှင့်အသည်းအားစရတွေမှအသုံးပြုကြပြီးကျွတ်များနှင့်စံသက်ချက်ရဘေးထွက်ဆိုးကျိုးလုံးဝမရှိပါဘူးရှင်ထိတ်ကနာနှာပိတ်နမ်းများသောယောဂါတွေကိုစိတ်မှန်ရွက်ညှိဝေရသောအရေးကိုမကြာခဏရှုပေးပါသပင်နှက်ဆေးစိတ်မှန်ရွယ်နှံ့နဲ့စတူ၄ချိန်ကိုအမုံပြုတ်လောက်ပြီးတရတိုင်အောင်စားပါစားတိုင်းငွားနှုတ်ကိုအမြဲမှီဝဲပေးခဲ့တော့နာယောဂကင်းစင်တဲ့ပြင်စပင်နဲ့ပြီးအသက်ရှည်စေတဲ့အကျိုးကိုခံစားရမှာပါရှင်ကျန်းမာသက်ရှည်စေတဲ့ဤကတော့စိတ်မှန်ရွယ်နှံ့နဲ့ဈေးပြူသည့်ခြောက်ကို၄ချိန်ညီမျှနဲ့တခြားက၄ချိန်သုံးစားထည့်ရွေးအမုံလောက်ကနှင်းစင်စားသုံးပါကအရွယ်တင်မှုပြုစေပါတယ်လက်ဆက်သောစိတ်မှန်ရွယ်ကိုအမုံထောင်းငွားနှုတ်နဲ့၎င်းမုံကိုတရတောက်ပါကနေနေသောတွားရီပြန်လည်ခိုင်မာလာပါတယ်။ကျိတ်မှန်ရဲ့ကျိတ်ဖက်နဲ့မကြီးတီးကိုနေ၍ညအဲ့ရဝင်မျက်ခွန်ကိုအုံပြီးအိပ်ပါကမျက်စိယောဂအမျိုးမျိုးတက်တာပြောက်ကင်းပါလေရှင်။နားပြီူနားလေထွဲနားဟူနားလေချင်းကိုကျိတ်မှန်ရဲ့ကြောက်မှုန်ကိုအုံးစီစစ်စစ်နဲ့ပြော်၍နားချက်ပေးရပါတယ်။ကျိတ်မှန်ရဲ့အမှုန်နဲ့ဘာလို့တစ်မိနစ်လောက်တောက်ပါကမျက်မမြင်အောင်ပြန်မြင်နိုင်တယ်လို့ပြောကြပါလေရှင်။အာနေသူတွေစကားပြောနိုင်ပြီးနားမကြားသူတွေအတန်ကြားနိုင်ပါတယ်။စအိုးရှောနာစိတ်မှန်မြင့်နဲ့စနွင်းကိုအညီမြအမှုန်ထောင်းပြီးလိမ့်ပေးပါက၎င်းရောကပြောက်ပါရဲ့ရှင်စိတ်မှန်ရွက်ကိုခြင်းကြောင့်နှဲငယ်ထွေးချိတ်ပြီးကက်ပယ်အိမ်မှစီးထုတ်မယ်ဆိုရင်မုတ်တရောကပြောက်ကင်းစေပါတယ်စိတ်မှန်ရွက်တပြုရည်ကို၃လေးချိန်လူပေးပါကဝမ်းပိုက်ပိုးနာများကျဆင်းစေပါတယ်စိတ်မှန်မြင့်နဲ့စနွင်းကိုရေနဲ့သွေးနှင်းစင်လိမ့်ပေးပါကရေယုံကြီးနာပြောက်ပါရဲ့ရှင်စိတ်မှန်မြင့်ဖန်ကားမြင့်နှမျိုးကိုအညီမြယူ၏အိုးတစ်ခုမှဖုတ်ပါပြန်ကြပါကထူပြာကိုပုံရင်ဖြင့်ဖြော်လိမ့်ပါကခီဥသိန်းနာပြောက်ပါရဲ့ရှင်စိတ်မှန်ရဲ့တတ္ထူရီပင်စိမ့်ရဲ့တတ္ထူရီတို့ကိုရော၍မီးလောင်နာမှာတနည်းနဲ့ချိန်ခန့်လိမ့်ပေးပါကအပူလောင်ခြင်းပြောက်ကင်း၍အမာရွတ်ပါပြောက်ပါရဲ့စိတ်မှန်မြင့်အစိုးတပင်လုံးကိုဖျောင်းသားကြအောင်ကျက်ပြီးနှမ်းစီပြီးချက်ကနှူမွားတွေကိုလိမ့်ပေးပါကပြောက်ကင်းစေပါရဲ့ရှင်စိတ်မှန်ရဲ့ကျဆုသည်တစ်စိမ့်သည်နှစ်ချို့သည်ဂျီနီမှောက်တမုံတို့ကိုအညီများလေးချိန်ယူ၍ညံ့အောင်ထောင်း၍နာရှိရာလိမ့်မှာကကာလာတာယောဂါကိုပြောက်ကင်းစေနိုင်ပါရဲ့ရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပေးပြီးနောက်ဆက်ကြည့်ရှုနေကြရတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတာယာပျော်ရွှင်ဖွယ်ကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်